Okay. So dikaro kuna di nibiro alla re lu ya ba pyama mti ga ja chano ba jao lai phane sara ho mti ya ko no lo lo se ba na chano ti la yin dikaro ho yin la mae yu kwe ro san da pya lo tin ne dikaro ba ba jao Okay. ho သူတို့ပုံမှန်ထုတ်ထားတာကလည်းအဓိကအဲ့အကြောင်းချက်ပဲပုံမှန်ထုတ်ထားတော့လေသူတို့ဝက်တန်းထဲမှာရေးထားတာတော့ဗာလဲနိုင်ငံခြားဘာသာစကားဖြစ်မြန်မာနိုင်ငံဂုဏ်သတိပြက်စီအောင်ပေါ့နော်အဲ့လိုပြောဆိုပါတယ်ပေါ့နိုင်ငံတကာမီဒီယာတွေနဲ့ချိတ်ဆက်ပြီးတော့ဆိုပြီးတော့အဲ့လိုရေးထားတဲ့အတွက်ကြောင့်သူတို့ဖမ်းရတဲ့အဓိကအကြောင်းရင်းကလည်းအဲ့ဒီကိစ္စပဲဖြစ်မှာပါဟုတ်အရင်တုန်းကဝက်တန်းထုတ်ထားတဲ့ဟာဆိုတော့လေဟုတ်ဟုတ်အဲ့ဒီကကျွန်တော်ဓာတ်ပုံတော့တွေးလိုက်ရတယ်နည်းနည်းပြန်ပြောပြပါညီမဘယ်လိုဟိုဒီဒီအာနာသိတာကိုဆန္ဒပြတာလဲဘယ်လိုမျိုးလဲအော်ဟုတ်အဲ့ရောကတော့ညီမပြိုင်ပွဲပေါ့နော်ညီမအာနာသိမ့်ပြီးတော့တပတ်ကျော်ပေါ့နော်တပတ်ကျော်10ရက်လောက်မှာညီမထိုင်းနိုင်ငံရောက်သွားတယ်ရောက်သွားပြီးတော့အလှမ်းမဲ့ပြိုင်ပွဲပြိုင်တယ်ပေါ့နော်ပြိုင်တဲ့အချိန်မှာညီမပြိုင်ပွဲရဲ့ motto က stop the wars and violence ပေါ့နော်ဒီစစ်ပွဲရပ်တန့်ရေးပေါ့နော်အကြမ်းဖက်မှုနဲ့စစ်ပွဲရပ်တန့်ရေးဆိုတော့ပြိုင်ပွဲရဲ့ပိုင်ရှင်ကလည်းသူကဒီကိစ္စရင်းနဲ့ပတ်သက်ပြီးတော့သူ miss တွေကိုပေါ့နော်အလှမ်းမဲ့တွေကိုသူကလုပ်ပိုင်ဖွင့်ပေးထားတယ်အဲ့ချိန်မှာတိုက်တိုက်ဆက်ဆိုင်ညီမတို့နိုင်ငံကလည်းဒီလိုဖြစ်တယ်ဆိုတော့ညီမတို့ request လုပ်တာပေါ့နော်တခုခုပေါ့နော်ငါတို့နိုင်ငံအတွက်နေပတ်ကလုပ်ပေးနိုင်လားရှင်ကူညီပါအောင်ပေါ့နော်ငါတို့နိုင်ငံမှာတော့ဒီလိုတွေဖြစ်နေရယ်အဲတခြားသူတွေကမသိကြဘူးပေါ့နော်အဲ့အချိန်မှာညီမတို့ပြိုင်နေတဲ့အချိန်မှာနိုင်ငံတော်တော်များများအောင်မေးကြည့်တဲ့အချိန်မှာသူတို့ဘက်ကမသိကြဘူးဘာတွေဖြစ်နေရလဲပေါ့နော်မြန်မာမှာချက်ချင်းကြီးဖြစ်နေတာဆိုတော့သူတို့လည်း information တွေမရဘူးဆိုတော့ညီမကပြောရမယ်ဆိုပြီးတော့ပေါ့အဆုံးဖြတ်လိုက်တဲ့အတွက်ကြောင့်ညီမဒီပိုင်ရှင်ပေါ့နော်ဒီ president ပေါ့နော် president for Miss Grand International ပေါ့နော်ဒီ organization ရဲ့ president ကိုညီမ request လုပ်တယ်သူ့ဘက်ကလည်းညီမကို surprise အနေနဲ့ရုတ်တရက်ကြီးပေါ့နော်ညီမကိုဒီလိုလှုပ်ခွေပေးမယ်ဆိုပြီးတော့ပွဲစားရမပြောလာပဲနဲ့အဲပြန်ပွဲရရောက်ဖို့ညမှာပေါ့နော်သူကညီမကိုပြောတယ်နင့်ကိုဒီအခွင့်အရေးပေးမယ်နင်းစင်ပေါ်မှာငါတို့ကနင့်ကိုအဲ9မိနစ်ဖြစ်ဖြစ်3မိနစ်ဖြစ်ဖြစ်အချိန်ပေးမယ်ပြီးတော့ LED ပြပေးမယ်နင်တို့နိုင်ငံမှာဖြစ်နေတဲ့အရာကြီးပေါ့နော်အဲ့ချိန်မှာနင်အချိန်ရှိသလောက်နင်ပြောချင်တဲ့စကားကို message ပေါ့နော်အဲတကဘာလုံးက media တွေကကြည့်နေရဖြစ်ရတဲ့ကြောင့်ဒီ message ပေးလို့ရပါတယ်ဆိုပြီးသူကအဲ့ချိန်မှာပြောတဲ့အချိန်မှာညီမစင်ပေါ်တက်ပြီးတော့မြန်မာနိုင်ငံအကြောင်းပေါ့နော်အုံနောက်ထဲမှာရောက်လာသမျှအချိန်တိုလေးတင်မှာပြောနိုင်သမျှပေါ့နော်ဆိုတော့ညီမအချိန်လည်းအများကြီးမရဘူးစီကပတ်ကုံပြောလို့လည်းမရဘူးဆိုတော့ညီမအဓိက point လောက်ကိုပဲပြောပြောမှအကူအညီတောင်းခဲ့ရပါတော့เนาะဆိုတော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့လည်းဒီစစ်ကောင်စီဘက်ကမကြေမနက်ဖြစ်နေတဲ့အချိန်မှာဟုတ်အော်အဲ့ဒီကနေပြန်လို့မရတော့ဘူးအဲ့ဒီကပြန်လို့မရအဲ့ဒါပြောပြီးတော့နှစ်လနေတော့သူတို့ဝက်တန်းထွက်လာတာပေါ့เนาะညီမအိမ်ဝက်တန်းတွေလာပြီးကတ်သွားတယ်ပြီးတော့အိမ်အမိသားစုတွေကိုလည်းဝက်တန်းကတ်ပြီးတော့သူတို့မေးသွားတယ်ပေါ့เนาะညီမဘက်မှာလည်းပါလေညီမနဲ့ပိုက်ဆိုင်နေပစ္စည်းတွေအကုန်သိမ်းမဲ့ဆိုပြီးတော့ပေါ့เนาะဟုတ်ဟုတ်ဒီကတော့အာနာသိမ့်မှုမကျေနပ်လို့ဆန္ဒပြတော့ဘောနော်အခုဒီလိုပြပြီးတော့ကနေဒါရောက်သွားတယ်အဲ့တော့ဘယ်လိုစိတ်ထဲမှာဘယ်လိုရှိလဲညီမတော့ထိုင်းမှာရောက်နေကြတော့ဟိုတိတ်ပြီးမလုံခြုံဘူးပေါ့နော်ကိုရေဘာလို့လဲဆိုတော့အာဗီဇာကိစ္စတွေကလည်းအငြင်းတိုးနေရတယ်ပြီးတော့ထိုင်းနဲ့မြန်မာကလည်းအရင်ကြီးရဲ့နိုင်ငံဆိုတော့လေတခခုဖြစ်မှာညီမအရင်စိတ်ပူတယ်အဲဆိုတော့ဟိုထိုင်းမှာတော့ကတော့ stress ကြီးအရင်များတာပေါ့ဒီဟိုဗီဇာကိစ္စတွေရောပြီးတော့နေဖို့ထိုင်ဖို့ကိစ္စရောညီမအကုန် manage လုပ်ရတာပေါ့နော်ညီမ supporting ပေးမဲ့ဟို organization ကရှိပေမဲ့လည်းညီမကမှစာဝတ်နေရကွက်ကိုဖြည့်ရှင်းရဆိုတော့လေအလုပ်တွေဘာတွေကကိုယ်ကိုရှောက်လို့ရတာပေါ့နော်ထိုင်းမှာပါဒီဘက်ရောက်လာတဲ့ခါကျတော့လေဒီဘက်အစိုးရညီမအများကြီးအကူညီပေးတယ်အခုဆိုနေဖို့ဟာဖို့နေဖို့ထိုင်ဖို့တွေလည်းပေးရပေါ့နော်ဆိုတော့အများကြီး safe ဖြစ်တယ်လို့ခံစားရတယ်ပြီးတော့တို့ကဒီမြေရောက်ခတဲ့ဟိုကတို့ပြောတာတော့နင့်အတွက်ဒီဟာပေါ့နော် freedom ဖြစ်သွားပြီဒီနိုင်ငံကနင့်ကိုအပြေအဝကာကွယ်ပေးမယ်ဆိုတာမျိုးပေါ့နော်တို့ဘက်ကညီမအဲ့လိုပြောရတဲ့အတွက်ကြောင့်စိတ်ကတော့ relax ဖြစ်သွားပြီပေါ့နော်ညီမလှုပ်ချင်တာတွေညီမလှုပ်ချင်တဲ့ຢာတွေအကုန်လုံးကိုဒီဘက်ကရှိတဲ့ဒီမြန်မာ community တွေနဲ့ပေါင်းပြီးတော့မှကကောင်လုံးနိုင်ပြီပေါ့နော်ထိုင်းမှာတော့ညီမမြန်မာတွေနဲ့တိတ်ပြီးဆက်သွယ်လို့မရဘူးပြီးတော့ထိုင်းဘက်မှာကြတော့လေဒီလိုမျိုးတည်တည်တချာမြန်မာဘက်ကိုကူညီနေတဲ့အဖွဲ့အစည်းအဖွဲ့လူတယောက်ချင်းစီပဲရှိကောင်းရှိလိမ့်မယ်အဖွဲ့အစည်းမျိုးမရှိရတဲ့အတွက်ကြောင့်ညီမ join ပြီးတော့မရဘူးပြီးတော့အဲ့တော့ကလည်းညီမမလွတ်လပ်သေးဘူးပေါ့နော်ညီမ passport ကိစ္စတွေပါရှိတော့တိတ်မလုပ်ဖြစ်ဘူးအဲဒါပေမဲ့ဒီရောက်တဲ့ခါကျတော့ညီမ passport လည်းချိန်းသွားပြီးပြီးတော့ PR လည်းရတော့မှာဆိုတော့လေဟုတ်ဒီဘက်ကကျတော့အများကြီးပို့ပြီးတော့ကူညီဖြစ်မှာပါဟုတ်ဟုတ်ဟုတ်ဘာဆက်လို့မလဲအဲ့တော့ဟိုကျွန်တော်တို့အရင်ပါလေကိုမိမကောင်းတော့လည်းမေးဖြစ်ပါတယ်ဆိုတာကဒီရမွေရှာဖွေရေးသူတို့ခေါ်တာ fundraising ပေါ့နော်ဟုတ်ဟုတ် fundraising ဒီမှာကနေဒါဘက်မှာအမြဲလုပ်တယ်ပေါ့နော်အဲဒီဟန်လီတို့ဒီဗာလဲမြန်မာ community ဘက်ကသူတို့တလားကိုမှနှစ်ခေါက်သုံးခေါက်အဲ့လိုအမြဲလုပ်နေရဲ့ပွဲတွေရှိရဲ့ဒီဘက်ကမြန်မာတွေပေါင်းပြီးတော့ပေါ့နော် Toronto ဘက်မှာပဲဖြစ်ဖြစ် Vancouver ဘက်မှာပဲဖြစ်ဖြစ်အဲ့လိုလုပ်ကြတယ်ပေါ့နော်ဟုတ်ကူညီမလည်းဒီဘက်ရောက်လာဖြစ်တဲ့အတွက်ကြောင့်ညီမလည်းအဲ့လိုပွဲတွေကို join ပြီးတော့မှမြန်မာအတွက်တက်နိုင်သလောက်ကူညီပါမယ်ဒီဘက်မှာကလည်းဟိုရောက်လာတဲ့မြန်မာကြီးအကုန်လုံးကအရင်ကတည်းက88ကရာရောက်လာကြတဲ့မျိုးဆက်တွေဆိုတော့လေသူတို့ဘက်ကလည်းအများကြီးမြန်မာအတွက်ကူညီပေးချင်တယ်လူငယ်တွေလိုဖြစ်နေတာအတွက်သူတို့ကလည်းအများအားဖြင့်ဟိုစ조사ပြီးတော့ကူညီပေးနေရဆိုတော့လေညီမဒီဘက်ကိုရောက်လာပြီးတော့မှသူတို့နဲ့ဒီလိုဆက်သွယ်ခွင့်ရတဲ့အတွက်ကြောင့်အများကြီးဝမ်းသာရတယ်ညီမလည်းအများကြီးကူညီနိုင်မယ်လို့ညွှန်လင့်ပါတယ်ဟုတ်ဟုတ်
Okay. So aku oh sanap jar awak pihak kau mana? Aku dah nak kue sih tuai, mana? Jangan orang tuh utol lagi ka. So ni malu apa ame? Tuh cuma nine lalu data nine pihak ni kau melu jar. Tuh cuma le aku di dulu ni masih hendro aku ni jar awak. Belum ya, jauh je. ดาเราเลยกูเอ้ตัวเราแค่ยูเจเน่ตัวบ่เนาะนี่มาเราดูแต่ยาวแค่ยูเจกูนี่มาฟอสเลอร์บีเราถ้าเราไม่พิมพ์ถ้าเราไม่รู้เราเลยมันต้องมาเช็มูถ้าตัวแค่ยูเจเน่ตัวมาเลยแค่ใครสิ่งก่อนสิ่งไหนเนี่ยจะช่วยเราเลยแค่ยูเจเช็มตัวเลยดูอีกบ่เนาะแต่เมื่อเย็นวันเราจีตอนนี้จะมาจ้างเก่งเช่นที่เราอภิเษกมีเลยพาลูกที่เฮามาตัวเล็กแค่นี้เลยพาลูกที่เฮามาอาปีนี้เลยบ่เนาะอะไรมิวใส่ที่เราพิมพ์มีแต่เมื่อกูตอนนี้
ဟုတ်ဟုတ်ဟုတ်ဆိုတော့အဲ့တော့နောက်ဆုံးအနေနဲ့ပရိသတ်ပေါ့လေဒီမှာဒီတဲ့ပရိသတ်အလုပ်ပေါ့တော်လိုင်းနဲ့အတိုင်းအဝေးနေပါအလုပ်ပါများတိုက်တွန်းပြောကြလို့ မြန်မာနိုင်ငံအတွင်းမှာအခုရှိနေကြတဲ့ပြည်သူတွေတော်တော်များများရောပြီးတော့ဒီမြေပြင်မှာပေါ့နော်လှုပ်ရှားပြီးနေကြတဲ့အဲသူတွေအကုန်လုံးရောညီမတို့နားလဲအရင်ပြင်ပန်းနေမယ်ဆိုတာနားလဲညီမကိုယ်တိုင်တော့ထိုင်းနိုင်ငံမှာပေါ့နော်ကိုအမီမြေမဟုတ်တဲ့ထိုင်းနိုင်ငံမှာဒီတိုင်းလွတ်လွတ်လပ်လေးနေရတဲ့အချိန်တော့ညီမတော်တော်လေးပင်ပင်ပန်းပန်းဖြစ်ခဲ့ရရဲ့စိတ်တွေညစ်ခဲ့ရရဲ့ပေါ့နော်
ကျေးဇူးတင်ပါဗျ။ဟုတ်ကဲ့ကျေးဇူးများရည်တင်ပါတယ်ကို။